မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ဒီဇင်ဘာလ23ရက်နေ့မနက်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ်မြို့သိမ်းတိုက်ပွဲသတင်းကတော့ချင်းပြည်နယ်မင်းတပ်မြို့အခြေစိုက်ခလာရ204တပ်ရင်းကိုအပိသက်ချိန်မုံနိုင်ခဲ့ပြီးတော့မင်းတပ်မြို့ကိုချင်းညီနောင်အဖွဲ့ကအလုံးစုံထိန်းချုပ်နိုင်ခဲ့ပြီဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်နိုဝင်ဘာလ9ရက်နေ့ကစတင်ပြီးတော့မင်းတပ်မြို့နယ်ဖလန်းမြို့တို့ကိုချင်းညီနောင်စစ်စင်ရေး Operation CB အဖြစ်နဲ့မြို့သိမ်းတိုက်ပွဲများကိုဖော်ဆောင်ခဲ့ရမှာမင်းတပ်မြို့အခြေစိုက်ခလာရ204တပ်ရင်းကိုဒီဇင်ဘာလ21ရက်နေ့မှာအပိတိုင်ချိန်မုံနိုင်ခဲ့ပြီးတော့မင်းတပ်မြို့ကိုအလုံးစုံထိန်းချုပ်လိုက်ခြင်းဖြစ်တယ်လို့သိရပါတယ်မင်းတပ်မြို့သိမ်းစစ်စင်ရေးအတွက်မှာအကြမ်းဖက်စစ်ကောင်စီတပ်က2021ခုနှစ်အာဏာသိမ်းပြီးတဲ့နောက်မှာမတရားဖမ်းဆီးအကျဉ်းချထားတဲ့နိုင်ငံရေးအကျဉ်းသား73ဦးကိုလည်းအောင်မြင်စွာကယ်ထုတ်ပေးနိုင်ခဲ့တယ်လို့သိရပါတယ်။အဲ့ဒီမင်းတပ်မြို့သိမ်းတိုက်ပွဲကိုချင်းညီနောင်နဲ့မဟာမိတ်တပ်ဖွဲ့ဝင်များဖြစ်ကြတဲ့ Your Defense Force 1DF Your Army 1A မုံရွာခရိုင်တပ်ရင်း3တို့ကဟန်ချက်ညီညီဆင်နွှဲခဲ့ကြခြင်းဖြစ်ပြီးတော့အာရခတပ်တော် AA ဘက်ကစစ်လက်နက်ခရံစစ်ကူများအပြင်စစ်ရေးဆိုင်ရာအကြံဉာဏ်များနဲ့လိုအပ်တဲ့အကူအညီများကိုလည်းပံ့ပိုးကူညီပေးခဲ့တယ်လို့သိရပါတယ်။ချင်းညီနောင်စစ်စင်ရေး Operation CB အဖြစ်နဲ့ဖော်ဆောင်ခဲ့တဲ့မင်းတပ်မျိုးသိမ်းစစ်စင်ရေးအတွင်းမှာအသက်ပေးသွားခဲ့ကြတဲ့အာဇာနည်သူရဲကောင်းများကိုလက်အင်္ဂါပေးဆက်ခဲ့ရတဲ့ရဲဘော်များနဲ့အောင်ဝဲရသည့်အထိစွမ်းစွမ်းတမန်ချီတက်တိုက်ပွဲဝင်ပေးခဲ့ကြတဲ့တပ်မုံများတပ်သားများရဲ့အမိတ်နာခံမှုတိုက်ရိုက်ခိုက်ရရဲစွမ်းတပ်တီဇွဲလုံးလာရှိမှုတို့ကိုလှိုက်လဲစွာလေးစားဂုဏ်ပြုအပ်ကြောင်းနဲ့ချင်းညီနောင်အနေနဲ့ချင်းပြည်မှာရှိတဲ့မြို့နယ်များမှာကြန့်ရှိနေသေးတဲ့အကြမ်းဖက်စစ်ကောင်စီရဲ့တပ်စခန်းများကိုသိမ်းပိုက်နိုင်ရေးအတွက်မဟာမိတ်တပ်ဖွဲ့များနဲ့အတူဆက်လက်ပြီးတော့တိုက်ပွဲဝင်သွားမယ်လို့အသိပေးကြေညာထားကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ရှမ်းပြည်နယ်တောင်ပိုင်းရွာငံမြို့နယ်ရေလကျေးရွာနေပြူစောတိခေါင်းဆောင်ထေးလွင်ကိုသူ့ရဲ့နေအိမ်မှာဝင်ရောက်ဖမ်းဆီးတဲ့အချိန်ထွက်ပြေးသွားတဲ့အတွက်တနက်တက်လက်သိမ်းဆီးရရှိခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဒီဇင်ဘာလ18ရက်နေ့မှာရွာငံမြို့နယ်ရေလကျေးရွာကပြူစောတိခေါင်းဆောင်ထေးလွင်ရဲ့နေအိမ်ကိုတော်လိုင်းရဲဘော်များကဝင်ရောက်ဖမ်းဆီးတဲ့အချိန်မှာပြူစောတိခေါင်းဆောင်ထေးလွင်ကနေအိမ်ကနေထွက်ပြေးလွတ်မြောက်သွားပြီးတော့နေအိမ်အတွင်းထဲမှာရှိတဲ့တနက်တက်လက်နဲ့ကြီးစံများကိုသိမ်းဆီးရရှိခဲ့တယ်လို့သိရပါတယ်။ပြည်သူတွေအပေါ်မှာရုံမာနေကြတဲ့စစ်ခွေးနောက်လိုက်တွေကိုအလွတ်ပေးမှာမဟုတ်ပါဘူးလို့ပြောကြပါတယ်။သူကနေအိမ်ထဲကနေထွက်ပြေးသွားလို့မမိလိုက်ဘူး။သူကလက်နက်အားကိုစစ်တပ်အားကိုနဲ့ပြည်သူတွေအပေါ်မှာအနိုင်ကျင့်နေတဲ့သူပါစစ်တပ်စစ်ကြောင်းထုတ်ရင်လဲလမ်းပြလုပ်ပေးတဲ့သူပါကြေးရွာတွေတဲကိုဝင်ရောက်စီးနေတဲ့အခါမှာလဲသူကပြည်သူဝိုင်းပစ္စည်းတွေကိုခိုးယူတာတွေကိုလုပ်ပါတယ်လို့ The New State National Defense Army DSNDA ကတာဝန်ရှိသူတို့ကပြောဆိုထားပါတယ်ပြူစောတိခေါင်းဆောင်ထိန်လွင်ဟာပြည်သူများကိုတနက်နဲ့ချိန်ပြီးတော့ချိန်ချောက်ချင်းမကျေနပ်တဲ့သူတွေကိုလက်နက်အားကိုနဲ့ထိုးကျိတ်အနိုင်ကျင့်ခြင်းကြေးရွာနေပြည်သူများကို6လန့်စီရန်တနက်ပစ်ဖောက်ပြီးတော့6လန့်ခြင်းတို့ကိုအမြဲလှုပ်ဆောင်လေးရှိတဲ့အပြင်အကြမ်းဖက်စစ်တပ်စစ်ကြောင်းထိုးရမှာလဲလမ်းပြအဖြစ်နဲ့လိုက်ပါခြင်းပြည်သူပိုင်းနေအိမ်တွေအတွင်းထဲကပစ္စည်းများကိုလည်းခိုးယူခြင်းစတဲ့ပြစ်မှုများကိုကျူးလွန်ထားသူဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့ပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီကတရားစွဲဆိုခြင်းခံထားရသူလက်ရစွန်းဝါဒီမိုက်ကယ်ကျော်မြင့်ဟာဆက်သွယ်ရေးဥပဒေပုံမှန်66ဂါကြီးနဲ့ဒီဇင်ဘာလ6ရက်နေ့ကထောင်ဒဏ်တစ်နှစ်ချမှတ်ခံလိုက်ရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဖြစ်စဉ်ဟာပြီးခဲ့တဲ့နှစ်မတ်လ28ရက်နေ့ကမိုက်ကယ်ကျော်မြင့်ရဲ့သတင်းစာရှင်းလင်းပွဲကနေစတင်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်အဲ့ဒီသတင်းစာရှင်းလင်းပွဲမှာထိုင်းနိုင်ငံနဲ့မလေးရှားနိုင်ငံကိုအလုပ်သမားများပို့ဆောင်မှုတွေပြုလုပ်တဲ့ Star Height နဲ့ Seven Star Height ကုမ္ပဏီတို့မှာကြံ့ခိုင်ရေးဥက္ကဋ္ဌခင်ရီရဲ့တူမနဲ့မြီးကိုယ်တိုင်ပါဝင်နေကြောင်းမိုက်ကယ်ကျော်မြင့်ကပြောဆိုခဲ့တဲ့အပြင်ကြံ့ဖို့ပါတီဥက္ကဋ္ဌခင်ရီကိုဥက္ကဋ္ဌကြီးလောင်ကီးဆိုပြီးတော့လူမှုကွန်ရက်မှာတုံ့နှုတ်မှုများကြောင့်ဧပြီလ9ရက်နေ့မှာကြံ့ခိုင်ရေးပါတီဘက်ကတရားစွဲဆိုခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။ကြံ့ဖို့ပါတီကတရားလိုပြုလုပ်ပြီးတော့မိုက်ကယ်ကျော်မြင့်ကိုနေရာ3နေရာမှာဆက်သွယ်ရေးဥပဒေပုံမှန်66ဂါကြီးနဲ့တရားစွဲဆိုထားခဲ့ခြင်းဖြစ်ပြီးတော့လက်ရှိအမိန့်ချခံခဲ့တဲ့နေရာကတော့ရန်ကုန်တိုင်းမရမ်းကုန်းမြို့နယ်တရားရုံးကဖြစ်ပြီးနေပြည်တော်ကအမှု2ခုကိုလည်း၎င်းအနေနဲ့ဆက်လက်ပြီးတော့ရေးဆိုင်ရာအုံးမှာဖြစ်ကြောင်းနဲ့၎င်းနဲ့လက်ရှိအတူနေထိုင်တဲ့အမျိုးသမီးကဒီဇင်ဘာလ21ရက်နေ့မှာပြောကြားထားပါတယ်ဥက္ကဋ္ဌတူမဆိုတာကကိုမိုက်ကယ်ကစပြောခဲ့တာမဟုတ်ဘူးလာရောက်တဲ့ပရိသတ်တွေကစပြီးတော့ပြောခဲ့တာပါအဲ့ဒါကိုလည်းနေပြည်တော်တရားရုံးတစ်ခုမှာအဲ့ဒီပွဲကိုလာရောက်တဲ့သတင်းတောက်တယောက်ကတရားလိုဘက်ကနေပြီးတော့စင့်ခေါ်မှုနဲ့တပ်တွေထွက်ဆိုခဲ့တာရှိပါတယ်ဒါပေမဲ့လည်းတရားရုံးတွေကဥပဒေကိုပို့ပြီးတော့နားလည်မှာပါအမင်းကိုအပြင်းဆုံးချမှတ်လိုက်တယ်လို့သိရပါတယ်လို့သူကပြောဆိုထားပါတယ်မိုက်ကယ်ကျော်မြင့်ဘက်ကလည်းကြံ့ဖို့ပါတီအနေနဲ့မှတ်ပုံတင်ထားတဲ့အဆင့်မှာတရားဝင်နိုင်ငံရေးပါတီအဖြစ်နဲ့လိမ်လည်ပြောဆိုတယ်ဆိုပြီးတော့ကြံ့ဖို့ပါတီရဲ့ဥက္ကဋ္ဌခင်ရီနဲ့ဗဟိုကော်မတီအဖွဲ့များကိုအမှုဖွင့်ဆောင်ရွက်ပေးရန်နေပြည်တော်ဒက္ခိဏသီရိမြို့မှရဲစခန်းကိုပြီးခဲ့တဲ့နှစ်ဧပြီလ19ရက်နေ့ကပေးပို့တိုင်ကြားခဲ့တယ်လို့သိရပါတယ်။မိုက်ကယ်ကျော်မြင့်တိုင်ကြားထားသလိုစစ်ကောင်စီရဲ့ရွေးကောက်ပွဲကော်မရှင်ကကြံ့ဖို့ပါတီကိုမှတ်ပုံတင်ခွင့်ပြုတာဟာဧပြီလ20ရက်နေ့ကပြုခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။နိုင်ငံရေးပါတီမှတ်ပုံတင်ခြင်းဥပဒေပုံမှန်9နဲ့အညီ
မှတ်ပုံတင်ခွင့်ပြုကြောင်းနဲ့မှတ်ပုံတင်အမှတ်ဟာနံပါတ်1ဖြစ်ကြောင်းရွေးကောက်ပွဲကော်မရှင်ကဧပြီလ20ရက်နေ့မှသာထုတ်ပြန်ကြေညာခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။သို့တော်လည်းနေပြည်တော်ဒက္ခိဏသီရိမြို့မှာရဲစခန်းကမိုက်ကယ်ကျော်မြင့်ရဲ့တိုင်ကြားချက်ကိုလက်ခံပြန်ကြားခြင်းမရှိဘူးလို့သိရပါတယ်။စစ်ဘက်ဆိုင်ရာအရာရှိဟောင်းများဦးဆောင်တဲ့ကြံ့ဖို့ပါတီမှာစစ်အာဏာသိမ်းခြင်းကိုထောက်ခံတဲ့ပါတီဖြစ်တယ်လို့မိုက်ကယ်ကျော်မြင့်ဟာလည်းအကြမ်းဖက်စစ်ခေါင်းဆောင်မင်းအောင်လှိုင်ကိုထောက်ခံကြောင်းမကြာခဏထုတ်ဖော်ပြောဆိုလေးရှိတဲ့သူဖြစ်တယ်လို့သိရပါတယ်။အရသာအစိုးရလက်ထက်မှာမိုက်ကယ်ကျော်မြင့်ဟာအစ္စလမ်ဘာသာဝင်များကိုပြစ်မှတ်ထားပြီးတော့ဘာသာရေးအကြောင်းပြစုပူမှုကြောင့်ထောင်ဒဏ်ချမှတ်ခံရသူတအုပ်ဖြစ်ပြီးစစ်ခေါင်းဆောင်မင်းအောင်လှိုင်အတွက်တိုင်းပြုပြည်ပြုကြောက်တိုင်တီထောင်ပေးရမယ်လို့ကြွေးကြော်ခဲ့သူတအုပ်လည်းဖြစ်တယ်လို့သိရပါတယ်။စစ်အာဏာသိမ်းပြီးတဲ့နောက်ပိုင်းမှာစစ်တပ်ထောက်ခံသူများကိုနေရာအနှံ့မှာဥဆောင်လုပ်ကင်ပေးနေပြီးတော့ပြူစောထီးများနဲ့ဖွဲ့စည်းထားတဲ့သွေးတောက်ရဲဘော်များအဖွဲ့မှလည်းပါဝင်ခဲ့သူဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့စကိုင်းတိုင်းစကိုင်းမြို့ကနေမင်းကုန်းရဲစခန်းကိုထွက်လာတဲ့ပြူစောထီးကားကိုပြစ်ခတ်တိုက်ခိုက်ရာပြူစောထီးနှစ်ဦးသေဆုံးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဒီဇင်ဘာလ20ရက်နေ့ညနေ6နာရီခန့်ကစကိုင်းမြို့ကနေမင်းကုန်းရဲစခန်းကိုထွက်လာတဲ့ပြူစောထီးကားကိုစကိုင်းမင်းကုန်းလမ်းမိုက်တနေရာမှာကြားဖြတ်ပြစ်ခတ်တိုက်ခိုက်ရာပြူစောထီးနှစ်ဦးသေဆုံးကတအုပ်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။ပြစ်ခတ်တိုက်ခိုက်ခံရတဲ့ကားကတော့စုပ်ပြတ်သက်သွားတော့လဲမင်းကုန်းရဲစခန်းအထိကိုအရှိန်နဲ့မောင်းနှင်သွားတယ်လို့သိရပါတယ်။စကိုင်းကနေမင်းကုန်းဘက်ကိုထွက်လာတာပါ။ဘီယာဆိုင်ကနေပြန်လာတယ်လို့သိရတယ်။ပါတာက4ယောက်ပါတာ2ယောက်သေပြီးတော့1ယောက်ဒဏ်ရာရတယ်လို့သတင်းရထားပါတယ်။အရှိန်နဲ့မောင်းလာတဲ့ကားကိုပြစ်ခတ်တိုက်ခိုက်တာဆိုတော့ကားဘိန်းတွေပေါက်ကားတစ်စီးလုံးကတော့စုပ်ပြတ်သက်သွားပြီမယ်။မင်းကုန်းရဲစခန်းအထိကိုအရောက်မောင်းသွားပါတယ်။ရဲစခန်းကလည်းတိတ်မဝေးတော့ပြစ်ခတ်မှုဖြစ်ပြီးတဲ့နောက်ပိုင်းမှာရဲစခန်းသားမှာတော့စစ်ဆေးတာတွေလုပ်နေပါတယ်ပြစ်ခတ်မှုဖြစ်တဲ့အနားကိုတော့မလာရဲဘူးလို့ယူနီကွန်ပျောက်ကြားတပ်ဖွဲ့ကတာဝန်ရှိသူတို့ကပြောကြားထားပါတယ်၎င်းတိုက်ခိုက်မှုကို Road to Mandalay RTM ရဲ့ပထမဆုံး mission အဖြစ်နဲ့ Road to Mandalay မဟာမိတ်အဖွဲ့များကတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးတော့ပြည်သူ့ကာကွယ်တပ်ဖွဲ့ဝင်များအထိကိမရှိဘဲနဲ့ပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့သိရပါတယ် Road to Mandalay အဖွဲ့သားများအနေနဲ့ Mandalay မြို့အနီးတစ်ဝိုက်မှာပျောက်ကြား mission များဇက်တိုက်ဖော်ဆောင်သွားမှာဖြစ်ပြီးတော့မိဘပြည်သူများအနေနဲ့လည်းအကြမ်းဖက်စစ်သားများစစ်ကောင်စီဘတ်တော်သားများနဲ့ရင်များအနီးမှာနီးကပ်စွာတွာလာနေထိုင်ခြင်းမျိုးမပြုလုပ်ကြရန်သတိပေးထားပါတယ်အလားတူပဲမန္တလေးမြို့ကနေစကိုင်းမြို့ကိုလာတဲ့အကြမ်းဖက်စစ်တပ်အတွက်အလုတ်လုတ်ပေးနေသူပြည်ကြီးတခွန်ငမျိုးကိုအနီးကပ်ပစ်ခတ်တိုက်ခိုက်ခံရပြီးတော့တေဆုံးသွားကြောင်းအရှိတော်ကြား MDY တပ်ဖွဲ့ကတာဝန်ရှိသူတို့ကပြောကြားထားပါတယ်ဒီဇင်ဘာလ19ရက်နေ့ညနေ9:00နာရီခန့်ကမန္တလေးမြို့ကနေစကိုင်းမြို့ကိုလာတဲ့အကြမ်းဖက်စစ်တပ်ဘတ်တော်သားပြည်ကြီးတခွန်ငမျိုးကိုအရှိတော်ကြား MDY နဲ့အောင်စီတော် ASD MDY အဖွဲ့ကရဲဘော်များကအနီးကပ်ပစ်ခတ်တိုက်ခိုက်ခဲ့တဲ့အတွက်တေဆုံးသွားတယ်လို့သိရပါတယ်တေဆုံးသွားတဲ့ပြည်ကြီးတခွန်ငမျိုးဟာအကြမ်းဖက်စစ်တပ်ထံကိုသတင်းများပေးပို့ခြင်း2022ခုနှစ်ကမန္တလေးအနီရောင်စစ်စင်ရေးအဖွဲ့မှပါဝင်ပြီးတော့ NLD မန္တလေးနာယကဦးကိုလေးရဲ့ဇနီးကိုရက်ဆက်စွာတပ်ဖြတ်မှုမှာပါဝင်ခြင်းမန္တလေး UG အဖွဲ့နဂါးလေးကိုဖမ်းဆီးရမှာပါဝင်ခြင်းမန္တလေး PDF တပ်ဖွဲ့ဝင်ကိုတာယာနဲ့ PDF ရဲမေဝိဟီချိုတို့ကိုသတင်းပေးတိုင်ကြားခြင်းစတဲ့ပြစ်မှုများကိုကျူးလွန်ခဲ့သူဖြစ်တယ်လို့သိရပါတယ်။အောင်စီတော် ASD မန္တလေးနဲ့အရှိတော်ကြား MDY အဖွဲ့သားများအနေနဲ့အကြမ်းဖက်စစ်တပ်ထောက်တိုင်များကိုအလင်းတင့်တယ်လို့အပြစ်ပေးရှင်းလင်းသွားမှာဖြစ်တယ်လို့အတိပေးပြောဆိုထားကြောင်းသတင်းရရှိပါရခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့မန္တလေးတိုင်းမြင်းကြံမြို့နယ်မှာစစ်ကြောင်းထိုးနေတဲ့အကြမ်းဖက်စစ်ကောင်စီတွေကိုတိုက်ခိုက်ရာစစ်ကောင်စီတပ်သားတွေထိခိုက်ဒေဆုံးမှုများပြားပြီးတော့အလောင်းများကိုကားတွေနဲ့တင်ဆောင်သွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဒီဇင်ဘာလ18ရက်နေ့မနက်6:00နာရီခန့်မှာတီရာရုံမုံဦးဆောင်တဲ့ပြူစောတိအင်အား250ခန်းနဲ့စစ်သားတချို့လိုက်ပါလာတဲ့စစ်ကြောင်းဟာမြင်းကြံမြို့နယ်ကြောက်ကုန်းကျေးရွာပြည်တော်သာကျေးရွာတစောင်းကျေးရွာဓာကျွန်းကျေးရွာမှာရှိတဲ့ကျေးလက်ဆေးပေးခန်းကိုမီးရှို့ပြီးတော့နန်ညွန်းတောင်ရွာကိုလာရောက်တဲ့အချိန်မြင်းကြံခရိုင်အမှတ်3တပ်ရင်းကရဲဘော်အင်အား40လောက်နဲ့နန်ညွန်းမြောက်ရွာမှာအနီးကပစ်ခတ်တိုက်ခိုက်ခဲ့ကြတယ်လို့သိရပါတယ်။အဲ့ဒီတိုက်ခိုက်မှုအတွင်းမှာတီရာရုံမုံဦးဆောင်တဲ့ပြူစောတိအများအပြားနဲ့စစ်သားများထိခိုက်ဒေဆုံးမှုများပြားပြီးတော့ဒေဆုံးတဲ့သူတွေကိုကားတစ်စီးနဲ့ပြန်လည်ပြီးတော့တင်ဆောင်သွားတယ်လို့သိရပါတယ်။18ရက်နေ့မနက်ပိုင်းမှာစစ်ခွေးအနှင်းငယ်နဲ့စစ်မှုထမ်းဟောင်းတွေပြူစောတိခွေးတွေနဲ့တီရာရုံမုံအပါအဝင်အင်အား250လောက်ကစစ်ကြောင်းထုတ်လာပြီးတော့ရွှေညောင်ပင်ကြောက်ကုန်းရွှေပြည်သာတစောင်းရွာနဲ့ဓာကျွန်းရွာတွေကိုဝင်ရောက်စီးနင်းပြီး PDF တွေနေထိုင်တဲ့အထင်နဲ့ကျေးလက်ဆေးပေးကန်းကိုမိရှို့ဖျက်ဆီးခဲ့ပါတယ်။ဓာကျွန်းရွာတောင်ဘက်ကျွဲချံဂျုတ်ပင်ဘက်မှာစစ်ခွေးကား3စီးနဲ့လည်းအသင့်ကင်းမုံဝစ်ပြီးတော့စောင့်နေကြတယ်။အဲ့ဒါကိုသတင်းရပြီးတော့တပ်ရင်း3ကျွန်တော်တို့ရဲ့ရဲဘော်တွေကဝင်လုံးဖို့အနီးကပ်ဆုံးမှာကတ်ထားလိုက်တယ်။ဓာကျွန်းရွာကိုမီးတင်ရှို့ပြီးတော့စစ်ခွေးတွေကနန်ညွန်းတောင်ရွာကိုခြိတက်လာတယ်။အဲ့ဒီကနေနန်ညွန်းတောင်ရွာကနေမြောက်ရွာကိုအကူကပယံကနေအစင်ကွင်းမြေအရောက်မှာတပ်ရင်း3ကကျွန်တော်တို့ရဲဘော်တွေကပေ180ခန်းအကွာကနေပြီးတော့ရဲဘော်အင်အားအယောက်40လောက်နဲ့အင်အားချင်းမမျှတဝေမဲ့စတင်ပြီးတော့ပြစ်ခတ်တိုက်ခိုက်ခဲ့ပါတယ်စစ်ခွေးစစ်ကြောင်းထိခိုက်ဒေဆုံးမှုများတဲ့ခွေးတွေအထိနာတော့နောက်ပြန်ဆုတ်သွားပြီး
ကြောက်ကုန်းနားမှာနေပြီးတော့ထွက်ခွာသွားကြတယ်စစ်ခွေးတွေပြန်ဆုတ်တဲ့အချိန်မှာကားတစ်စီးတိုင်းနဲ့မတော်အလောင်းတွေကိုတဲဆောင်သွားတယ်လို့မြင်းကြံ District Army 3 တောင်သာ Youth အဖွဲ့ကတာဝန်ရှိသူတို့ကပြောဆိုထားပါတယ်အခုလိုမျိုးတိုက်ပွဲဖြစ်ပွားပြီးတဲ့နောက်ဒီဇင်ဘာလ19ရက်နေ့မနက်6နာရီခန့်မှာအဲ့ဒီအကြမ်းဖက်စစ်တပ်စစ်ကြောင်းဟာမကွေးတိုင်းရေစကြိုမြို့နယ်ရေလေကျွန်းဒေသကိုထပ်မံပြီးတော့စစ်ကြောင်းထိုးဝင်ရောက်လာတဲ့အတွက်ကြောင့်မြင်းကြံခရိုင်အမှတ်3တပ်ရင်းကရဲဘော်များနဲ့နွယ်နီရွာအနောက်ဘက်မှာမိနစ်40ခန့်တိုက်ပွဲဖြစ်ပွားခဲ့တယ်လို့သိရပါတယ်။အဲ့ဒီတိုက်ပွဲအတွင်းမှာအကြမ်းဖက်စစ်တပ်ရဲ့စစ်သင်းမောပေါ်ကနေလက်နက်ကြီးများနဲ့ပစ်ကူပေးခဲ့တဲ့အတွက်ကြောင့်တော်လိုင်းရဲဘော်များပြန်လည်ဆုတ်ခွာခဲ့ရတယ်လို့သိရပါတယ်။အဲ့ဒီနေ့မနက်7:00နာရီခန့်မှာလှေခုတ်ရွာကိုဝင်ရောက်လာတဲ့အကြမ်းဖက်စစ်တပ်စစ်ကြောင်းကိုမြင်းကြံခရိုင်အမှတ်3တပ်ရင်းကရဲဘော်များနဲ့ညီနောင်မဟာမိတ်တပ်ဖွဲ့များပူးပေါင်းကထပ်မံပြီးတော့ဖျက်တောက်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။အဲ့ဒီတိုက်ပွဲဟာ2နာရီခန့်ကြာမြင့်ခဲ့ပြီးတော့အကြမ်းဖက်စစ်ကောင်စီတပ်သားများအထိကအကြအဆုံးများနိုင်တယ်လို့သိရပါတယ်။ဒီဇင်ဘာလ20ရက်နေ့ည9နာရီခန့်မှာရေလေကျွန်းဒေသကိုစစ်ကြောင်းထိုးဝင်ရောက်ပြီးတော့ပြည်သူ့ပိုင်းပစ္စည်းများကိုသင်းမောတွေနဲ့ခိုးယူတင်ဆောင်သွားပြီးပြန်လည်ထွက်ခွာလာတဲ့အချိန်မြင်းကြံခရိုင်အမှတ်3တပ်ရင်းကရဲဘော်များနဲ့ညီနောင်မဟာမိတ်တပ်များကအေယာဝတီမြစ်နှစ်ဖက်မှာအသင့်ဆောင်ဆိုင်နေရာယူပြီးတော့လက်နက်ကြီးလက်နက်ငယ်များနဲ့ထပ်မံပစ်ခတ်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။အဲ့ဒီ2ရက်တာတိုက်ပွဲများအတွင်းမှာတီတာယူမုံဦးဆောင်တဲ့ပြူစောတီများနဲ့စစ်သားအများပြားထိခိုက်ဒဏ်ရာရရှိနိုင်ပြီးတော့ပြည်သူ့ကာကွယ်တပ်ဖွဲ့ဝင်များကတော့အထိခိုက်မရှိဘဲနဲ့အောင်မြင်ခဲ့တယ်လို့သိရပါတယ်။မြင်းကြံမှာအထိနာသွားတဲ့စစ်ခွေးတွေကစစ်ရေးပြန်လည်ပြင်ဆင်ပြီးတော့လက်နက်အင်အားလူအင်အားတွေဖြည့်တင်းပြီးတရက်ကျော်အကြာ19ရက်နေ့မှာမြင်းကြံစိတ်ညံရေတက်ကနေပြီးတော့စစ်သင်းမောနဲ့ပခုတ်ကူ256 259 258တပ်ရင်းကအင်အား120လောက်နဲ့စစ်သင်းမောပေါ်ကနေပြီးတော့စစ်ကူပစ်ပေးပြီးစုဖွဲ့မှုနဲ့ရေလေကျွန်းဒေသကိုတိုက်ခိုက်ခဲ့ပါတယ်ကျွန်တော်တို့တပ်ရင်း3တပ်ရင်းနဲ့ခံတိုက်လို့မဖြစ်တော့လို့တနအီကြာပြစ်ခတ်မှုဖြစ်ပွားပြီးနောက်ဆုတ်ပေးလိုက်ပြီးတော့စုဖွဲ့အင်အားတိုးတာတွေလှုပ်ဆောင်ခဲ့ရပါတယ်စစ်ခွေးတွေကရေလေကျွန်းဒေသကျွန်းညိုလှေခုတ်နဲ့နွယ်နီရွာကပြည်သူပိုင်းနေအိမ်တချို့ကိုလည်းမိရှုဖျက်ဆီးခဲ့တယ်လို့သိရပါတယ်မွန်လွယ်ပိုင်းမှာတော်လိုင်းတပ်ဖွဲ့တွေရဲ့စုပေါင်းအင်အားနဲ့3နာရီကြာထပ်မံဖြစ်ပွားခဲ့ပြီးတော့စစ်ခွေးတွေက၎င်းတို့အထိုင်ရှိတဲ့မင်းရွာဘက်ကိုဝင်သွားကြပါတယ်တော်လိုင်းရဲဘော်တွေကတော့အထိကိမရှိပါဘူးစစ်ခွေးတွေခံပစ်တဲ့နေရာတွေမှာသွေးကွက်တွေအများကြီးကြံခဲ့တာကိုတွေ့ရတယ်20ရက်နေ့မှာပြည်သူ့ပစ္စည်းတွေကိုခိုးယူပြီးတော့သင်းမောနဲ့တင်းဆောင်ကပြန်ထွက်လာတဲ့စစ်ခွေးတွေကိုအေယာဝတီမြစ်တလျှောက်ကအသင့်ကြိုတင်နေရာယူပြီးကန်းဆက်ဒေစီကနေပြစ်ခတ်တိုက်ခိုက်ခဲ့ပါတယ်ကျွန်တော်တို့မြင်းကြံခရိုင်တပ်ရင်း3နဲ့အတူအမေလက်ယုံတပ်တို့စုပေါင်းပြီးတော့တိုက်ခိုက်ခဲ့တာပါတော်လိုင်းရဲဘော်တွေတစုံတရာထိခိုက်မှုမရှိခဲ့ပါဘူးအဲ့ဒီတိုက်ခိုက်မှုတွေကိုမြင်းကြံခရိုင်အမှတ်3တပ်ရင်းကရဲဘော်တွေနဲ့အတူရေလက်ကျွန်းဒေသမှာအခြားသောညီနောင်မဟာမိတ်အဖွဲ့တွေကပူးပေါင်းပြီးတော့တိုက်ပွဲဝင်ခဲ့ပါတယ်လို့မြင်းကြံ District Army 3 တောင်သာ Youth အဖွဲ့ကတာဝန်ရှိသူတို့ကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာအခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ